အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေစလံများစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ်ပရတော်ကဇလံကတော့စာရေးသူထီကလေးရဲ့ထင်အောင်ထင်မှဥစ္စာဆောင်ရဲ့လှည့်ပြားဆိုတဲ့ပရတော်ကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ခင်ဦးမြို့နယ်အတွင်းမှာရှိတဲ့လက်ပံလာကြေးရွာရဲ့နောက်ဘက်မှာရွှေမုတ်တော်လို့ခေါ်တဲ့စီဒီရှိပါတယ်မြန်မာနိုင်ငံရွှေမုတ်တော်မြို့ရှိဖရာများစွာတဲ့ကလက်ပံလာကြီးရွာနဲ့ရွာတန်းရွာကြားမှာတည်ရှိတဲ့ရွှေမုတ်တော်စီဒီလည်းပြဆိုပါဝင်ဖြစ်တယ်ဒါကြောင့်လက်ပံလာကြီးရွာနဲ့ရွာတန်းရွာကြီးရွာလေးကြားမှာဒီစီဒီလေးတည်ရှိခဲ့ခြင်းကြောင့်တချို့ဒေသခံတွေကဒီစီဒီကိုပဲလက်ပံလာရွှေမုတ်တော်စီဒီလို့ခေါ်တုန်းလေးရှိတယ်တချို့သောနိုင်ငံတွေကတော့ရွာတန်းရွာရွှေမုတ်တော်စီဒီလို့ခေါ်ဆိုကြပြန်တယ်ဖိုးတိုးစိန်လူသားတွေရဲ့ဘလိုပဲပြည့်ညံ့များစွာတက်နေခဲ့ပါစေစေဒီတွေကတော့ရွှေမိုတော်အစ်စ်သားရင်းဖြစ်ပြီးရှေးရခင်ကတစ္ဆာတရားတည်ကြည်ခိုင်မြဲကြတဲ့မင်းကောင်းမင်းမြတ်တွေတည်ထားကိုးကွယ်ခဲ့တာကြောင့်လွန်စွာမှတကောလည်းကြီးမာတယ်ရှေးလူကြီးတွေကလည်းအဲ့ဒီစေဒီလေးမှာဥစ္စာဆောင်တွေစောင့်ချက်တယ်လို့ပြောဆိုလာခဲ့တာဒီနေ့ထိတိုင်ဖြစ်ပါတယ်စေဒီပေါင်းက18ဆိုရှိပြီးရွှေမိုတော်စစ်ကတော့တစုတည်းသာရှိတယ်ဒီစည်လေးနဲ့အနည်းဆက်ဆုံးလမ်းပန်းဆက်သွေးတကူကတော့မန္တလေးမြကြီးနာမြေထားလိုင်းရဲ့နောက်ဖက်ကရက်မှာတည်ရှိပြီးနေကန်ရဲ့ပြောဆိုကြရလာဘီညာနဲ့လာခွင့်ရလေဆိုရင်စည်လေးမှာစောင့်ကြနေကြတဲ့ဥစ္စာဆောင်တွေကမြေထားလိုင်းကိုပဲဖျက်ကိုလေးရှိတယ်လို့ယထာမောင်းသူတွေကပြောဆိုကြတယ်ဒီလူတွေကတာမန်နဲ့မတူနန်းဝယ်နန်းဆိုင်နဲ့တူလမ်းမကြီးပေါ်မှာကရင်ခုံကြီးနဲ့ပြုတ်လို့ရှိပြီးယထာလိုင်းကိုတော့ဖျက်ကိုလေးရှိတာကြောင့်ကြထားမောင်းသူတွေကအော်အော်တန်နေတော့စုံညောင်လို့အော်အော်ဆွဲရတယ်။အဲ့လိုအချိန်ခါမျိုးဆိုရင်တော့အဆက်မပြတ်အော်အော်ဆွဲနေကြတဲ့မိရထားတန်တွေကိုတော့နေကန်တွေကကြားသိနေကြတယ်လို့နေကန်လူကြီးတွေကသိကြရတယ်။ရှေးရခင်ကလောဘသမားတွေဖြစ်ကြတဲ့တိုက်တူတိုက်ဆရာတွေရဲ့လက်ချက်နဲ့အခုခေတ်မှာဇေဒီလေးကပြိုချပြစီနေခဲ့ပြီးဇေဒီအိုတွေတစ်ဖွဲရောက်ရှိနေတယ်။အဲ့ဒီရှင်မတော်ဇေဒီကိုပဲသတင်းကြိုလာပြီးနှစ်စင်တိုင်းဖယားမိပူဇော်ဝဲတွေကျင်ပါလိရှိရာဖရားဘွယ်မကျင်ပါခင်လာဇန်း73ရက်တွေဆိုရင်ရွာသူရွာသားတွေကဇေဒီပံဝန်းကျင်မှာရှိတဲ့တက်ပင်ခြုံရွယ်တွေကိုတော့ရှင်းလင်းမှုတွေပြုလုပ်လိရှိတယ်ခြုံရွယ်တွေကိုပင်ရှင်းလင်းကြတဲ့ရွာသူရွာသားတွေကအရက်တစ္ဆာတောက်စားရင်ပါရန်ဆိုင်ရာတွေကမကြိုက်မနစ်တဲ့ကြောင်းအရန်ကိုကြီးမလာတဲ့မူကြီးတွေကိုတော့မှမြင်တွေ့ရတဲ့တယ်လို့ကြီးရွာတွေမှာရှိတဲ့လူကြီးတွေကပြန်ပြီးတော့ပြောပြကြတယ်ဒါပေမဲ့လက်ပံလာကြိုးရမှရှိတဲ့မြို့ဟန်လို့ခေါ်တဲ့သူကအဲ့လိုယူဆတွေကိုလက်မခံအယုံကြည်လည်းမရှိတာကြောင့်ဖျားပွဲမကျင်းပါခင်ရပိုင်းအတွက်မှာခြုံငွေတွေကိုရှင်းလင်းကြတဲ့အခါသူကလည်းပါဝင်လုပ်ကင်ပြီးတယ်အသက်က35နှစ်ခန့်ရှိတဲ့မြို့ဟန်ကအရက်တေစာတောက်စားထားပြီးခြုံငွေတွေကိုရှင်းလင်းနေရတခြားရွာသူရွာသားတွေကလည်းမြို့ဟန်ကိုအရက်တေစာတောက်စားထားရင်လာရောက်မရှင်းလင်းနဲ့မှာတယ်လို့ပြောဆိုထားပေမဲ့မြို့ဟန်ကလက်မခံအယံမမှုနဲ့ခြုံငွေတွေကိုရှင်းလင်းခဲ့တယ်အရရဲ့အချိန်ကြောင့်မြို့ဟန်ကစကားတွေကိုလည်းမစင်မကျင်ပြောဆိုတယ်။အဲ့လိုအချိန်တော်တက်မှာပဲခြုံရွေတွေကြားကယောက်ျားလက်မောင်းလုံးကရှိတဲ့မဘွေကြီးတကောင်ထွက်ပေါ်လာပြီးအရန်ကြီးမားလာတဲ့မဘွေကြီးဖြစ်တာကြောင့်တခြားရွာသူရွာသားတွေကထိတ်လန့်ကြောက်ရွံ့ပြီးတော့ပြေးချောင်ကြပေမဲ့မြို့ဟန်ကတော့ပြေးလာခြင်းမရှိပဲထွက်လာတဲ့မဘွေကြီးကိုမျက်ခုတ်ထားနဲ့ခုတ်တက်တယ်။အဲ့နောက်အိမ်ပြန်ကြီးမှမမိခုတ်တက်ခဲ့တဲ့မဘွေကြီးကိုယူဆောင်ပြီးအရန်နဲ့မိဖို့ချက်ပြုတ်တယ်။မဘွေဟင်းကိုချက်ပြုတ်ပြီးအရင်နဲ့တောက်တုံးခဲ့ပြီးညအိုးပိုင်းချိန်မှာတော့မြို့ဟန်ရဲ့အိမ်ပတ်ဝန်းကျင်မှာမွေတုန်တန်တွေကိုကြားခဲ့ရတယ်။ပတ်ဝန်းကျင်မှာရှိတဲ့လူတွေကလည်းမြို့ဟန်ရဲ့အိမ်ပတ်ဝန်းကျင်မှာမွေတုန်တန်တွေကိုကြားခဲ့ပြီးမြို့ဟန်ရဲ့နားအတွင်းမှာအဲ့လိုမွေတုန်တန်တွေကိုတော့လုံးဝမကြားဘူး။သူ့ရဲ့မိမဖြစ်သူကသူ့ကိုနဘူးနဆာပြုတ်လုံနေတဲ့စကားကိုသာကြားပြီးတော့ဒါကြောင့်မဲစိတ်ရှုံးမှုတွေနဲ့နေရမှာထိုးထားခဲ့တဲ့ဓမ္မကြီးကိုဆွေယူကခြံတော်တွင်းမှာအိပ်ပျော်နေတဲ့မိမဖြစ်သူကိုဓာတ်နဲ့ခုတ်တယ်မိမဖြစ်သူလေလေယောင်ကြားဖြစ်သူမျိုးဟန်ရဲ့ဇေယီလေးနားမှာပြုတ်ခဲ့တဲ့အကြောင်းကိုသိရှိထားတာကြောင့်ကြောက်ချက်နေခဲ့ရ။ဒါကြောင့်ခြံတော်တွင်းမှာဝင်ရောက်အိတ်နေပေမဲ့အိတ်ပြောခြင်းမရှိဘူး။တရွာလုံးကကြားနေရတဲ့မွေတုန်တန်တွေကိုလည်းသူ့မှကြားခဲ့တယ်။ဒါကြောင့်ဆိုင်ရိုင်းနေဝင်ပြီးခြံတော်တွင်းမှာရှိခဲ့တဲ့သူ့ကိုဓာတ်နဲ့လာပြီးခုတ်တက်တဲ့လေယောင်ကြားဖြစ်သူမျိုးဟန်ရဲ့ဓာတ်ချက်ကိုကဗျာကရလက်နဲ့တားဆီးနိုင်ခဲ့တယ်။ဒါကြောင့်သူ့မှလက်မှာသာဓာတ်ချက်ထိခိုက်ပြီးသွားပြီးအသက်အန္တရာယ်ကိုကာကွယ်နိုင်တယ်။အဲနောက်ပတ်ဝန်းကျင်မှာရှိတဲ့ရွာသူရွာသားတွေ
ဝင်ရောက်တားဆီးတာကြောင့်မျိုးဟန်မိမဖြစ်သူအသက်ဘေးကနေလွတ်မြောက်ခဲ့တယ်။မျိုးဟန်ရဲ့ဓာတ်ချက်ထိခိုက်မိသွားတဲ့မိမဖြစ်သူဆဲချက်တတီချုပ်လိုက်ရတယ်။မျိုးဟန်တို့ရဲ့အိမ်တော်ရဲ့ကလည်းပြက်ပြက်သွားခဲ့တယ်။အဒီဖီရဲ့တွေကမကြသေးခင်ကာလတွေမှာလက်ပံလာကြေးရွာလေးမှာဖြစ်ခဲ့တာပါ။အဒီဖီပဲကြီးတခုပဲဖြစ်ပြီးဒီလိုဆိုရင်တော့မျိုးဟန်ကအရက်တေစာတောက်စားထားမိပြီးဇေဒီပထုနာမှာညင်ညင်းတဲ့စကားတွေကိုပြောဆိုမိတာကြောင့်အခုလိုဖြစ်တယ်လို့ဒေတာခန်တွေကယုံကြည်သွားပါတယ်။ဖိုးရှီတို့ကြက်မပြေတာကတော့အထွတ်ထူးလုပ်ပြီးတော့ပြောမနေတော့ဘူး။ဒါပေမဲ့ဖိုးရွှေမိမရသွားတာကတော့အဆန်းလေးမလို့ပြောပြခြင်းနဲ့ဖိုးရွှေကငငယ်လေးကလေးကအတူတူကြီးပြင်းလာရင်လည်းကစားပေါ်ကစားပန်းအိမ်နေချင်းတငငယ်ချင်းမလေးထွေးခင်ဆိုတဲ့ကောင်မလေးတယောက်သူ့မှာရှိတယ်။ငငယ်လေးကလေးကအတူတူဆော့လာကြတာဆိုတော့တယောက်နဲ့တယောက်ကလည်းတန်ရောစင်နေတော့ရှိကြတာပေါ့ဗျာ။ဒီလိုနဲ့တနေ့နဲ့တနေ့ချလောက်ကြာလာတော့မောင်ဖိုးရွှေတို့လူရွယ်ပေါင်းအရွယ်ကိုရောက်လာပြီ။ထွေးခင်လေးကလည်းတနေ့နဲ့တနေ့အလှသွေးကြွတဲ့အပြူဖဖားလေးဖြစ်လာတယ်။ဖိုးရွှေတို့ကကြက်တာမပြေတာဒီလိုကိစ္စမျိုးကြတော့သူမဟုတ်တဲ့အတိုင်းပဲလေ။တနေ့တခြားလှလာတဲ့သူ့ရဲ့တငယ်ချင်းမလေးထွေးခင်ကိုဖိုးရွှေကမျက်စိကြားလာတယ်။နေစဉ်လိုပဲအမြဲတည်းလိုထွေးခင်ကိုတနေ့တစ်ခါလောက်မှမမြင်ရရင်မောင်ဖိုးရွှေတို့ကမနေနိုင်တော့ဘူး။ထွေးခင်တို့အိမ်လေးဘက်ကိုသူအမြဲတမ်းငငယ်ကြည့်မိတယ်။သူတို့အိမ်တွေကလည်းခြံစည်းရိုးလေးပဲချတာ။ထွေးခင်တို့အိမ်ကအရှိဘက်ကဖိုးရှိတို့အိမ်ကအနောက်ဘက်ကြားတယ်။ဒီတော့ထွေးခင်တို့အိမ်နောက်ဘက်ကဖိုးရှိတို့ရဲ့အိမ်ကောင်းရင်ထွေးခင်အပေါ်ပါသွားရင်အိမ်နောက်ဘက်ကိုသွားနေကြ။ဒါကိုဖိုးရှိကသိတယ်။ဒီနေ့တော့ဖိုးရှိဘာစိတ်ကိုပေါက်တယ်မသိဘူး။ထွေးခင်အပေါ်ပါသွားတာကိုစောင့်နေတာ။သူ့အိမ်ကောင်းကနေမတိမတာခလန်လန်ကနေခဏနေတော့မကြဘူးလေထွေးခင်အပေါ်ပါသွားဖို့အိမ်နောက်ဘက်ကိုရောက်လာတယ်။ထုံးစံတိုင်းပဲမြေကြီးပေါ်မှာအပေါ်ပေါက်ပြီးတော့ထွေးခင်ပြန်ထွက်သွားရ။ထွေးခင်ပြန်ထွက်သွားတာနဲ့မောင်ဖိုးရှိကလက်ခနဲ့ဆိုပဲခြံစည်းရိုးခုံကျော်ပြီးတော့ဆော့ဆော့ကထွေးခင်ပေါက်ထားတဲ့နေရာလေးသွားလိုက်တယ်။ပြီးတော့ဖိုးရှိကအဲ့နေရာလေးကိုတေချာကြည့်တယ်။ခင်ဗျားတို့လည်းသိတဲ့အတိုင်းပဲလေမြေကြီးပေါ်မှာအပေါ်ပါသွားရင်တော့ဂျိုင်းလိုပေါက်ကလေးပြစ်ပြီးကျန်နေတာ။ဖိုးရှိကအဲ့ဒီပေါက်လေးကိုတေချာကြည့်ပါတွေးပေါက်တယ်မသိဘူးအဟွာပြုတ်တယ်ပြောပါတော့အကုံကြီးလို့တော့ပြောလို့မကောင်းဘူးဗျကို့ဘာသာစဉ်းစားကြည့်အဲ့လိုအဟွာလုပ်ပြီးဖိုးရွှေကဟန်မပြက်ပဲသူ့အိမ်ကိုပြန်လာခဲ့တယ်လုံးနေပဲနေစဉ်ထွေးခင်လေးပေါ်ပေါက်သွားတိုင်းဖိုးရွှေကဆောင်ပြီးတော့ထွေးခင်ပြီးရနဲ့ခြံစည်းရိုးကြောထုံးစံနိုင်လောက်တယ်ဒီနေ့မှာတော့မောင်ဖိုးရွှေကန်ဆိုးတဲ့နေ့ကိုရောက်လာတာဒီနေ့လည်းထွေးခင်ကပေါ်ပေါက်သွားတာနဲ့ပြန်သွားပြီးစီးကအောင်းတယ်လို့ဖြစ်တာကြောင့်နောက်တစ်ခါစီးပေါက်ဖို့အိမ်နောက်ဘက်ကိုပြန်လာတယ်။အိမ်နောက်ဘက်ကိုအရောက်မှမြင်လာရတဲ့မြင်ကွင်းကြောင့်ထွေးခင်မျက်လုံးပြူသွားတယ်။သူ့ပေါက်ထားတဲ့စီးအိုင်နာမှာကုန်းကုန်းကြီးအလုံးရှုံနေတဲ့ဖိုးရွှေကိုမြင်လို့ထွေးခင်ရှေ့မတွေးရတော့ဘူး။ဖိုးရွှေဘာလုပ်တယ်ဆိုတာသဘောပေါက်နေပေမဲ့မိန်းကလေးဖြစ်နေလို့ထွေးခင်ရှက်ရှက်နဲ့အသားလေးနောက်ကိုပြန်လှည့်ခဲ့ရတယ်။နောက်နေ့ဒီမှာထွေးခင်ကရှက်လို့အိမ်နောက်ဘေးကိုအပေါ်တော့မပေါက်တော့ဘူး။ဒီနေ့တော့မောင်ဖိုးရွှေစားနေကြဟင်းကွက်ကြီးပျောက်ပြီဒီနေ့ဆိုထွေးခင်လေးအပေါ်မပေါက်တာတပတ်တောင်ပြည့်ပြီဖိုးရွှေရင်ထဲမှာတော့မီးတွေတောင့်နေပြီဒါနဲ့ပဲမနေနိုင်တာနဲ့ပဲအဖေဖြစ်သူကိုဖိုးရွှေသွားပြီးတော့ပူစားတယ်ဖိုးရွှေရဲ့အဖေဖြစ်တဲ့ဥတာလိုင်ကိုလိုက်ရှာမကြခင်မှာနွားစာဆင်းတဲ့ဥတာလိုင်ကိုတွေ့တော့အဖေဖြစ်သူနာကိုသွားပြီးတော့ဖိုးရွှေကဘာပြောလဲလို့ထင်လဲအဖေကျုပ်ကိုမိမတောင်းပြီးတော့ဗျာဒါဖြစ်သူစကားကြောင့်ဥတာလိုင်းပြောသွားတယ်။ကြက်မပြည့်တဲ့သားလေးဆိုတော့သူကျင်နှံ့အောင်အေးအေးတောင်းမိတာပေါ့လို့ပြောတာ။အဖေပြည့်သူရဲ့ပေါ့ပြပြနိုင်တဲ့အဖြစ်ကိုဖိုးရွှေသဘောမကျဘူး။ဒါကြောင့်ထပ်ပြီးပြောတာကအဖေကျုပ်တကယ်ပြောနေရနော်။ကျုပ်ကမိမတောင်းဝင်းမလား။မတောင်းပေးဘူးလား။ဥတာလိုင်းသားဖြစ်သူကိုတစ်ချက်လှမ်းကြည့်တယ်။သားလုပ်တဲ့သူမျက်နှာဒီပေါက်နေဆိုတော့ဖိုးရွှေကိုပြန်မိတာ။ဟုတ်ပါပြီ။အဖေကမင်းကိုဘယ်သူနဲ့လိုက်ပြီးတော့တောင်းပေးရမှလဲပြော။မင်းမတကယ်ချစ်သူရှိတယ်ဆိုအဖေတောင်းဝင်းမှာပေါ့ကွာ။ဥတာလိုင်းသားဖြစ်သူကိုမဖြစ်နိုင်မသိလို့သွေးတို့ဆန်မေးလိုက်ရ။ဒီတော့ဖိုးရှိကပြုံးပြပြနဲ့သူ့အဖေနာကိုတိုးသွားတယ်။ရှိတာပေါ့ဖေ။ကျုပ်ချစ်သူကအဖေရဲ့တငယ်ချင်းဘာရီအောင်မောင်ရဲ့သမီးကျုပ်ရဲ့ငယ်ချမ်းဆွေလေးထွေးခွင်လေး။အဖေတောင်းပြီတော့ဗျာ။ဖိုးရှိရဲ့စကားကိုကြားတော့ဥတာလိုင်းခွတ်ထုတ်ခတ်လက်မဲတဟားနဲ့ရမောတယ်။ခွေးမသားလေး။ငါကအဟုတ်မလို့နားထောင်နေတာ။တော်တော်တော်အလုပ်ပြတ်တယ်
妹妹过大姑了着，阿佩罗都讲些咯，或许奶奶下边老大来出来嘞，看来都佩个阿佩罗表呀，阿佩个没有木啦，大奶推给我，舅舅老人去公园了，阿佩个当海拿，我当不了那边，大伯大推给我何必了没，推给我着，阿下过么看来木呀，大伯，对表姐阿表妹来出大嘞，或许个我大来，哪吒生来下边了两个人，阿佩个着，或许个表妹来哪嘞？哪有来的破鞋哦？我打来被他击毙了。你把我夸，哭那个没表达，怕的？就就了了你屁股没说啦，这个表达啦，这个我赔呀。这个第六给啥没有伢子啦？为了追肯哩，都一下也没给啥，那为了叫来，叫家被打进那边。破鞋，没伢我们闹来咯，他闹啥么好不？我问你，欧盟咋多人？那面那不你要没？就表皮皮里边，推开一些药路，就敢留保姆了。我大人的啊，阿将爱那边，大皮对面那个嘞，来年不么包，不许个接他们皮的，这怕他都看也好，没留着胡说的，都滴大嘞。不许表来大，他该骗你喏。推开也白卡，年龄嘛么好不？这里若不包的就包了嘛。比如嘛，等个进欧盟呢，面那别些的么搞不？推开嘛，对面的留个的嘛，苗样嘞没？比如嘛，撇不？毕竟也别说比，等下见欧盟时，都没当目标，吴大人送票来呀嘞。那边老人们来要着，吴大人等下见批的欧盟人物，都没当目出来个嘞。等下见我来一眼考考级来批，大批都过来这么批为咩？都去那个库鲁妈妈当人，没压着来去那么路，把都给妈妈考着喂。等下见批都是个下面那老差别着，那些从那出来个呀。等下见要往那个要着，哎那个当我呢，都听哪来带？吴欧盟啊，一年等下社会嘛，几轮到你了，都个面了欧盟几个，大几偏僻些边嘞，哪里个打来你？啥啥事你把他挂，明天你出门多下不了。吴大来了，等下把问题没了，几轮间的快过过看那米样到的，知道吗？好的欧盟，我今天没多不挂，明个业绩表现是了，我出门偏来的，大内，妹妹嘛保上哦，哎嘛是的。没事不挂，就好朋友我送我大部嘞，没把啥钱嘞，把路看样么嘞，我都没了事的挂。你把这欧毛呀，我爸妈没啥钱不，我姑奶奶个，每个一些日子给啥表么了挂。我大人是高家咯，俺等到了面来谈嘞，嫂嫂个到了啥有那个毛来比，给拿出来表挂。每年俺家嘛爸妈欠啥子呀，俺那是也没事不，每俺个不毛的来买表，等俺今批的都完了肯比了。我打来表哥做阿达大人，比如等个钱买瓜，谁没收他妈无所谓阿开啊，表出来的。比如等个钱，西面那老太比如表阿妈呗，阿公阿达不许你们都没出去呢，用你的娃娃银个比如吃斋你家呗，哎哒。我打来是干么送的？我毛阿达哈哈的一毛嘞，嘿个，把命来了瓜，没阿一点脑力比，打来，脑筋来的吃脑瓜。你老几都没弄来挂，没毛路喏，那车况怎么乱不挂？我欧盟啊，等个人批图三楼的天米罗，他哈哈眼那边呢，你罗呢乌达来，问你打到边呢？没好不欧盟，我这边表你啦，阿哥话个，没表么批路，我表阿达挂，苦毛人么土罗话我挂，阿公表么没用嘛，没得没推开嘛，我打破水来压来公文信那边挂，太大滴啦。别的看到乌欧盟下得了路。老大批得了批得呗，吴大人我眉毛皱起来，为了嘛当看妖精呢？黑哥，没打扰奶奶老那边咯，啥钱得差啥路表嘞？得差表挂。欧毛，他老爷们给啥来挂？我得表你来挂，我打个人表啦。夫妻路有没有个表路？没没有人，阿哥没也都没事啦，靠几挂？吴欧毛面上没几呢，吴大人我吃几杯，他们批都推给我两个人。都没推开，这个老推开来，陪老都看到，老来啥没有将给啥来打开来呗，还陪我出来嘞。陪那都，估计打来我旁边咯。推开谁的嘛？或许我名扬味咯，爸妈没得舍得了来陪咯，看来我老是个多月的。哪个要来嘞？但没有我嘛，吃个可比咯，或许给啥个没得。但没有陪没在是的，没人也不喏，慢慢陪家啦。阿皮个没在是代表着，
ထွေးခင်နည်းနည်းလှမ်းသွားတယ်ပြီးတာနဲ့ဟန်မပြပြန်နေပြီးတော့ဘာမေးမလို့လဲမေးခမီးကဘာကိုလိန်ရမှာလဲကောင်းပြီဒါဆိုမေးမယ်သမီးနဲ့ဖိုးရွှေချစ်ကြိုက်နေပြီအခုခြေလုံးလက်လုံးနေဖြစ်ကုန်ပြီဆိုတာအမှန်ပဲလားအဖေကမညာနဲ့တော့အဖေလို့သူစကားကြားလိုက်တော့ထွေးခင်တယောက်ကောင်းတဲ့ပန်းကြည့်သွားတယ်သူနဲ့ဖိုးရွှေကချစ်တူဖြစ်ပြီးခြေလုံးလက်လုံးအောင်ဖြစ်ကုန်ပြီလို့မင်းနေတာဒါဖိုးရွှေလက်ချက်ဆိုတာထွေးခင်ကောင်းကောင်းကြည့်တည်တယ်သူတို့ဖြစ်ကိုလေထွေးခွင်အတိဆုံးပဲသူအပေါပေါက်တဲ့မြေကြီးပေါ်ကပေါက်ကိုဖိုးရှိဟိုတင်းဟိုဝါပြုလို့ခုလိုလူကြီးတွေထင်းအောင်ထင်းမှဖြစ်ကုန်တာဒီလိုတော့ဖြစ်မခံဘူးဆိုပြီးထွေးခင်ကစိတ်လောနဲ့ပဲဖြေတာကဟာမဟုတ်ပါဘူးဖေယားဖိုးရှိနဲ့တမီးကဘာမှမဖြစ်ဘူးဖိုးရှိကတမီးသိပေါက်တဲ့အပေါက်ကိုလှုပ်တာပါထွေးခင်ရဲ့စကားကိုကြားလိုက်တော့ဘူးတာလိုင်ရောဦးဝောင်းမောင်ရောငင်းဆိုပြီးမစားအဟောင်းသားနဲ့မျက်လုံးတွေရောပြုတ်ကုန်တယ်ဘူးတာလိုင်ကဦးအောင်မောင်ကိုအားနာတာခေါင်းကြီးငုံထားပြီးဦးအောင်မောင်မျက်နှာကြီးကတော့တငယ်ချင်းဖြစ်သူတမီးဖြစ်သူစကားကြောက်သူလည်းကြောက်နေအောင်ဖြစ်သွားတယ်မျက်နှာကြီးကလည်းရှက်ပြီးဒေါသနဲ့နေရလိုက်အောင်ထွေးခင်ပြောတာကနေကြီးဘောကသူ့သေးပေါက်တဲ့အရာပေါက်လေးကိုပြောတာသူတို့ထင်တာကဟိုပေါက်လို့ထင်တယ်ဒါနဲ့ပဲဦးအောင်မောင်ဒေါသကြီးကြီးနဲ့ထွေးခင်ကိုအော်တာကမိုက်လုံးကြည့်တဲ့ခွေးမသေးပေါက်တဲ့အပေါက်ကိုမလုပ်လို့နေတော့ကဘယ်အပေါက်များလှုပ်ချင်ကြသေးလို့လဲငါကွာလုံးလိုက်ရင်နေနာတော့မယ်လွဲကုန်ပြီပြဦးအောင်ရှက်လဲရှက်ဒေါသနဲ့ပြတာနဲ့ထွေးခင်ကိုထားရိုက်မယ်လို့မှဦးသားလိုက်လှမ်းပြီးတော့ဆွဲထားတယ်ဒါတော့မှဦးအောင်ကရိုက်မယ်တကယ်ကဲနဲ့ဦးသားလိုက်လက်ထဲကနဲ့အင်းယုံနေတာထွေးခင်လည်းမိမိစကားကိုအဖေတို့အကောင်မှားကုန်ပြီဆိုတာသဘောပေါက်တာနဲ့ထပ်ပြီးတော့ရှင်းပြတယ်အဲ့လိုမဟုတ်ဘူးအဖေဖိုးရှိကတမီးကိုမြေကြီးပေါ်မှာလှောက်တာဒီတစ်ခါထပ်ချလိုက်တဲ့စကားကြောင့်ဦးအောင်အနာကစပွဲကြီးကိုသူ့လက်တွေနဲ့အာအကုန်ထိုးချလိုက်တယ်။ဘာပြောတယ်ခွေးမ။နေတော့ကမြေကြီးပေါ်မှာမလုပ်ခဲနဲ့။ဝိုးပေါ်ထီတော်မှတက်လောက်ကြအောင်မလား။တော်တော်တော်ပြီ။ဒီခွေးမကွာ။အမေယောက်ျားရမှနားရိမ့်မယ်။ကြိုင်ငါရှစ်တာနဲ့သိလိမ့်မယ်။ဟဲ့ကောင်တားလိုက်။အခုကျရင်ဒီခွေးမကိုမင်းအိမ်ကိုခေါ်သွားတော့ကွာ။ဒီချိန်မှာဘယ်ကနေဘလို့ရောက်လာမှမသိတဲ့ဖိုးရွှေကထရေပြီးတော့អော်ပြောတာကဟာဖိုးရွှေမင်းမ